ရိုနဲ့မက်ဆီကိုနှိုင်းယှဉ်တဲ့အခါမှာကောင်းတယ်မကောင်းဘူးဆိုတဲ့ခေါင်းစဉ်အောက်ကနေနှိုင်းယှဉ်တာထက်ကြိုက်တယ်မကြိုက်ဘူးဆိုတဲ့ခေါင်းစဉ်အောက်ကနေနှိုင်းယှဉ်တာကအတိတ်ပဲရှိပြီးတော့ပို့ပြီးတော့တဘာဝကြမယ်လို့ကျွန်တော်ထင်ပါတယ်။ဘာလို့လဲဆိုတော့ရိုနယ်ဒိုရောမက်ဆီရောကကမ္ဘာအကောင်းဆုံးကစားသမားတွေဖြစ်တာအကြောင်းကောင်းတယ်မကောင်းဘူးဆိုတာထက်ကြိုက်တယ်မကြိုက်ဘူးနှိုင်းယှဉ်တာဒီအကောင်းဆုံးပါ။ကြိုက်တယ်မကြိုက်ဘူးဆိုပြီးတော့နှိုင်းယှဉ်တဲ့နေရာမှာရိုနယ်ဒိုဖန်တွေကရိုနယ်ဒိုကြိုက်တာဒီမက်ဆီကိုမကောင်းကြောင်းပြောတာမဟုတ်တယ်လို့မက်ဆီဖန်တွေကမက်ဆီကိုကြိုက်တာဒီရိုနယ်ဒိုမကောင်းဘူးပြောတာမဟုတ်ဘူးဆိုတာကိုနားလည်ဖို့အရေးကြီးပါတယ်။ဥပမာပြောရရင်ကျွန်တော်ဆိုရင်ဒူးရင်ဒီမကြိုက်ဘူးဒါပေမဲ့ကျွန်တော်ဒီဒူးရင်ဒီကိုမကြိုက်ဘူးပဲပြောပါတယ်ဒူးရင်ဒီကမကောင်းဘူးမပြောဘူးဘာလို့လဲဆိုတော့ဒူးရင်ဒီကိုကြိုက်တဲ့သူအတွက်တော့ဒူးရင်ဒီကကောင်းတာဖြစ်တယ်လို့ကျွန်တော်ကဒူးရင်ဒီမကြိုက်တဲ့သူအတွက်ဒူးရင်ဒီမကောင်းတာဖြစ်သွားနိုင်ပါတယ်အဲ့တော့ကျွန်တော်ဒီဒူးရင်ဒီကိုမြင်တိုင်းကျွန်တော်မကောင်းမပြောပါဘူးဒူးရင်ဒီကိုမကြိုက်ဘူးပဲကျွန်တော်ပြောပါတယ်အဲ့တော့ဘယ်ဆိုလို့နားလည်မယ်ထင်ပါတယ်နောက်တစ်ခုကအတန်းရှင်းဆိုတဲ့အရာကိုနားလည်အောင်လုပ်ပါအတန်းရှင်းရှာတဲ့လူတွေကနေပယ်မျိုးမျိုးမှာပုံစံအမျိုးမျိုးနဲ့အတန်းရှင်းရှာကြတယ်အဲ့တော့အတန်းရှင်းဆိုတဲ့အကြောင်းကိုသိချင်တယ်ဆိုရင်ကျွန်တော်ဗီဒီယိုတစ်ပုဒ်လုပ်ထားတယ်အဲ့ဒီဗီဒီယိုကိုသွားကြည့်ပါအတန်းရှင်းအကြောင်းကိုနားလည်သွားလိမ့်မယ်လို့ကျွန်တော်အမှတ်ခံပါတယ်ရိုနယ်ဒိုလည်းကောင်းတယ်မက်ဆီလည်းကောင်းတယ်အဲ့ဒီနှစ်ယောက်ပေါ်မှာငါဘသူ့ကိုကြိုက်ပါတယ်ဆိုပြီးတော့ကျွန်တော်တို့ကပြောတာပို့ပြီးတော့တဘာဝကြပါတယ်တချို့ကရိုနယ်ဒိုလည်းကောင်းတယ်မက်ဆီလည်းကောင်းတယ်လက်မခံဘူးမက်ဆီကြိုက်တယ်လို့လည်းငါမက်ဆီပဲကောင်းတယ်ရိုနယ်ဒိုကမကောင်းဘူးပြောတယ်ရိုနယ်ဒိုကြိုက်တယ်လို့ကလည်းမက်ဆီကမကောင်းဘူးရိုနယ်ဒိုပဲကောင်းတယ်ဆိုပြီးပြောကြတယ်တွေ့ရတယ်တချို့အောင်တော့ရှိပြီးတော့တကယ်ချက်ကြလက်ကြနဲ့တွေးတတ်တဲ့လူတွေကရိုနယ်ဒိုလည်းမမုန်းဘူးမက်ဆီလည်းမမုန်းဘူးရိုနယ်ဒိုစီကရနိုင်တဲ့တို့ပညာတွေအကုန်လုံးသူတို့ယူတယ်သူတို့လိုက်ပြီးတော့အသုံးချတယ်မက်ဆီစီကရနိုင်တဲ့ပညာတွေအတူယူတဲ့ຢာတွေအကုန်လုံးလည်းသူတို့ယူတယ်သူတို့ပြန်ပြီးတော့အသုံးချတယ်တချို့လူတွေကမက်ဆီကိုကြိုက်တယ်ဒါပေမဲ့မက်ဆီလုပ်တယ်လို့သူတို့လိုက်လုပ်လားဆိုလဲမလုပ်ဘူးတချို့လူတွေကရိုနယ်ဒိုကြိုက်တယ်ရိုနယ်ဒိုလုပ်တယ်လို့လိုက်လုပ်နိုင်လားဆိုလဲမလုပ်နိုင်တို့ရိုနယ်ဒိုလို 100% မလုပ်နိုင်ဘူးမက်ဆီလို 100% မလုပ်နိုင်ဘူးဆိုတော့မှကိုကြိုက်တဲ့ idol တွေကိုကြိုက်တဲ့လူတွေဖြစ်တာကြောင့်သူတို့စီကနေပြီးတော့ယူတဲ့နဲ့ပညာတွေကျွန်တော်တို့ရအောင်ယူဖို့ကျွန်တော်တို့လိုအပ်တယ်ဒီဘက်ခေတ်က social media ခေတ်ဖြစ်တာကြောင့်ဆဲကြမယ်ဆိုကြမယ် comment တွေမှာအမျိုးမျိုးဆဲကြတယ်ကျွန်တော်တွေ့တယ်အဓိကကျွန်တော်နားလည်ဖို့ကလူနှစ်ယောက်ကိုနှိုင်းရှင်တဲ့အခါလူနှစ်ယောက်ကရည်ရှင်းတူတဲ့အခါမှာ generation နဲ့နှိုင်းရှင်မှာ generation တူဆိုရင်လည်းလုံနေတဲ့ပုံစံနဲ့နှိုင်းရှင်မှာလုံနေတဲ့ပုံစံနဲ့တူတယ် generation နဲ့တူးနေတယ်ဆိုရင်ကျွန်တော်တို့ကကြိုက်တယ်မကြိုက်ဘူးနှိုင်းရှင်တာကအကောင်းဆုံးပါဆိုလိုချင်တာက rapper ထဲမှာကိုကြီးမီနဲ့ကိုကြီးဖက်ကိုနှိုင်းရှင်တဲ့အခါမှာဘသူကကောင်းတယ်ဘသူကမကောင်းဘူးဆိုနှိုင်းရှင်တာတဲ့ဘသူကငါပိုကြိုက်တယ်ဆိုတဲ့ပုံစံနဲ့နှိုင်းရှင်တာကတော့အကောင်းဆုံးပဲဘာလို့လဲဆိုတော့ကိုကြီးမီနဲ့ကိုကြီးဖက်က generation မတူဘူးအဲ့တော့ကိုကြီးဖက်ရဲ့ပရိသတ်တွေအနေနဲ့ကိုကြီးမီပေါ်မှာ respect ကရှိတယ်ဘာလို့လဲဆိုတော့ senior ဖြစ်လို့ကိုရှိတယ်ဒီတစ်ခုကိုတော့တိတိကျကျနားလည်ဖို့လိုမယ်လို့ကျွန်တော်ထင်တယ်ကိုကြီးမီကရင်ပေါ်လို့ကိုကြီးမီကိုကြိုက်ပါဆိုပြီးတော့ကျွန်တော်တို့ပြောချင်တာမဟုတ်ဘူး generation မတူတဲ့အဆိုတော်နှစ်ယောက်ကိုကောင်းတယ်မကောင်းဘူးနှိုင်းရှင်တာထက်ကြိုက်တယ်မကြိုက်ဘူးနှိုင်းရှင်တာပို့ပြီးတော့တဘာဝကြတယ်ရိုနယ်ဒိုနဲ့မက်ဆီနှိုင်းရှင်တဲ့နေရာမှာလည်းရိုနယ်ဒိုကောင်းတဲ့ပုံစံနဲ့မက်ဆီကောင်းတဲ့ပုံစံမတူတာကြောင့်ကောင်းတယ်မကောင်းဘူးနှိုင်းရှင်တာထက်ကြိုက်တယ်မကြိုက်ဘူးနှိုင်းရှင်တာပို့ပြီးတော့တဘာဝကြမယ်လို့ကျွန်တော်ထင်တယ်ဒါလို့ဆိုမိတ်ဆွေတို့နားလည်မယ်ထင်ပါတယ်အဲ့တော့ပါ2ကတော့ဒီလောက်ပါပဲပါ2နားထောင်ပြီးလို့ပါ1နားမထောင်ရသေးဘူးဆိုရင်ပါ1ကိုသွားပြီးနားထောင်ဖို့ကျွန်တော်ဒီကနေအကြံပေးချင်ပါတယ်